ဝိပုယချံခန်းကြီး25တပံမောရှိနှင့်အာယုံအားသာရဖျားကတင်တို့သည်ဣဒရီလအမျိုးသားတို့အားဆင့်ဆူရမည်မှာရိနာဆွဲသောယောက်ျားသည်မစင်ကြယ်အစင်ယူသည်ဖြစ်စေတကားတလီရက်သည်ဖြစ်စေထိုသူသည်မစင်ကြယ်အိတ်သမျှထိုင်သမျှသောအိယာထိုင်ရာတို့သည်လည်းမစင်ကြယ်သူ၏အိယာကိုထိသောသူသူထိုင်ရာအပေါ်မှထိုင်သောသူသူ၏ကိုယ်ကိုထိသောသူသူ၏တရွေးကိုထိမိသောသူသည်မိမိအဝတ်ကိုလျှော်၍ကိုယ်ကိုရီချိုးရမည်ညံဦးတိုင်အောင်မစင်ကြယ်ဖြစ်၏ရည်နာဆွဲသောသူစီသောကုန်းနီးလည်းမစင်ကြယ်သူအောင်၌ရှိသောအရာကိုထိသောသူသည်ညံဦးတိုင်အောင်မစင်ကြယ်ထိုအရာစုံတစ်ခုကိုဆောင်သောသူသည်မိမိအဝတ်ကိုလျှော်၍ကိုယ်ကိုရီချိုးရမည်ညာဦးတိုင်အောင်မစင်ကြယ်ဖြစ်၏ရိနာဆွဲသောသူသည်လက်မစည်းဘဲသူတစ်ပါးကိုလက်နှင့်ထိလျင်ထိုသူသည်မိမိအဝတ်ကိုလျှော်၍ကိုယ်ကိုရီချိုးရမည်ညာဦးတိုင်အောင်မစင်ကြယ်ဖြစ်၏ရိနာဆွဲသောသူထိသောမြေတစားကိုခွဲရမည်တစ်သားတစားကိုရေနှင့်ဆေးရမည်ရိနာဆွဲသောသူသည်အနာပြောက်သောအခါပြောက်သောနေ့ကစ၍ခုနှစ်ရက်လုံးမှမိမိအဝတ်ကိုလျှော်၍စီးသောရေနှင့်ကိုကိုချိုးသည်ဖြင့်စင်ကြယ်ရ၏အထမနေ၌လည်းခိုးနှကောင်ဖြစ်စေဂျိုးကလေးနှကောင်ဖြစ်စေတခုခုကိုသာဝရဖျားရှေ့တော်၌ပရိသတ်စည်းဝေးရာတက္ကနာသို့ဆောင်ခဲ့၍ယေပရောဟိအားပေးရမည်ယေပရောဟိသည်အပြစ်ဖြေရာရစ်ဖို့တကောင်မိရှို့ရာရစ်ဖို့တကောင်ကိုပူဇော်၍ရိနာဆွဲသောသူအဖို့သောရပြားရှိတော်၌အပြစ်ဖြေခြင်းကိုပြုရမည်။ယောက်ျားသည်တုတ်ရီထွက်လျင်တကိုယ်လုံးရီချိုးရမည်။ညာဦးတိုင်အောင်မစင်ကြယ်ဖြစ်၏။တုတ်ရီထီသောအဝတ်တရေရှိသမျှတို့ကိုရေနှင့်လျှော်ရမည်။ညာဦးတိုင်အောင်မစင်ကြယ်ဖြစ်၏။ယောက်ျားသည်မိမနှင့်တန်ဝန်တပြုလျင်နှစ်ယောက်စလုံးတို့သည်ရီချိုးရမည်။ညာဦးတိုင်အောင်မစင်ကြယ်ဖြစ်၏။မိမသည်ဥဒုရောက်လျင်ခொနည်းပတ်လုံးဥဒုမစင်ကြယ်ရ၌နေရမည်သူကိုထိသောသူသည်ညာဥတိုင်အောင်မစင်ကြယ်ဖြစ်၏ဥဒုမစင်ကြယ်လျက်အိတ်သမျှထိုင်သမျှတို့သည်မစင်ကြယ်ဖြစ်၏သူ၏အိယာသူ၏ထိုင်ရာကိုထိသောသူသည်မိမိအဝတ်ကိုလျှော်၍ကိုယ်ကိုရီချိုးရမည်ညာဥတိုင်အောင်မစင်ကြယ်ဖြစ်၏သူ၏နေရာထိုင်ရာဆွလျင်ထိုနေရာထိုင်ရာကိုထိသောသူသည်ညာဦးတိုင်အောင်မစင်ကြယ်ဖြစ်၏ဥဒုရောက်သောမိမနှင့်တန်ဝါတပြုသောသူသည်ခொနည်းပတ်လုံးမစင်ကြယ်အိယာရှိသမျှလည်းမစင်ကြယ်ဖြစ်၏ဥဒုမစင်ကြယ်ရာကာလလုံးမှတွေးယူနာမပြောက်လျင်အနာမပြောက်မီတိုင်အောင်ဥဒုမစင်ကြယ်လျက်နေရာတကဲ့သို့မစင်ကြယ်ဖြစ်၏အနာမပြောက်မီတိုင်အောင်သူ၏အိယာသည်ဥဒုမစင်ကြယ်သောအိယာကဲ့သို့၎င်းထိုင်ရာသည်လည်းထိုကဲ့သို့၎င်းမစင်ကြယ်ဖြစ်ကြ၏ထိုအရာတို့ကိုထိသောသူသည်လည်းမစင်ကြယ်သောကြောင့်မိမိအဝတ်ကိုလျှော်၍ကိုယ်ကိုရီချိုးရမည်ညာဦးတိုင်အောင်မစင်ကြယ်ဖြစ်၏ထိုမိမသည်တွေးယူနာပြောက်၍ခொနည်းရလုံလင်စင်ကြယ်လိမ့်မည်အထမနေ့၌ခိုးနှကောင်ဖြစ်စေဂျိုးကလေးနှကောင်ဖြစ်စေတခုခုကိုပရိသတ်စည်းဝေးရာတဲရောတကနာယေပရောဟိတ်ထံသို့ဆောင်ခဲ့ရမည်ယေပရောဟိတ်သည်အပြစ်ဖြေရာယစ်ဖို့တကောင်မိရှုရာယစ်ဖို့တကောင်ကိုပူဇော်၍ဥဒုမစင်ကြယ်သောမိမအဖို့သာဝရဖျားရှေ့တော်၌အပြစ်ဖြေခြင်းကိုပြုရမည်ထို့သောဣဒရီလအမျိုးသားတို့သည်မိမိတို့တွင်ရှိသောငါတဲတော်ကိုညှဉ်းယူးစေ၍မိမိတို့မစင်ကြယ်ရာ၌မတည်စေခြင်းကသူတို့ကိုမစင်ကြယ်ခြင်းနှင့်ကင်းစင်စေရမည်ဤ၍ကရည်နာဆွဲသောသူတုတ်ရီထွက်၍ညင်ညူးသောသူဥဒုရောက်သောမိမတန်ဝါတပြုသောယောက်ျားမိမမစင်ကြယ်သောမိမနှင့်တန်ဝါတပြုသောယောက်ျားဆောက်ရသောတရားဖြစ်သည်ဟုမိန့်တော်မူ၏ဝိပုယချံခန်းကြီး16အငယ်1မှ34
အာယုန်ဤသားနှစ်ယောက်တို့သည်ထာဝရဘုရားရှေ့တော်၌ပူဇော်၍တည်သောနောက်ထာဝရဘုရားသည်မောရှေအားမိန့်တော်မူသည်ကားတင်းအကူအာယုန်သည်တေဘေးနှင့်ကင်းလွတ်မိအကြောင်းတန်ရှင်းရာဌာနတော်အထက်တစ်တာအပေါ်မှတင်သောအဖုံးကိုကွဲကါသောကလကာအတွင်းသို့အခါခတ်သိမ်းမဝင်စေခြင်းဟာဆင့်ဆိုလော့ငါသည်တစ်တာဖုံးအပေါ်မိုးတိမ်၌ထေရှားမည်အာယုန်သည်တန်ရှင်းရာဌာနတော်အထဲသို့အဘယ်သို့ဝင်ရမည်နည်းဟုမူကားအပြစ်ဖြေရာရစ်ဖို့အသက်ပြိုသောနွားထီးတကောင်မိရှို့ရာရစ်ဖို့တိုးထီးတကောင်ပါရမည်တန်ရှင်းသောပိတ်ချောအင်းကြီးပိတ်ချောဘောင်းဘီကိုဝတ်၍ပိတ်ချောကပန်းကိုစီးရမည်ပိတ်ချောဘောင်းကိုလည်းဆောင်းရမည်ထိုအဝတ်တစားတို့သည်တန်ရှင်းသောကြောင့်ကိုကိုရေချိုးပြီးမှဝတ်ဆင်ရမည်အပြစ်ဖြေရာရစ်ဖို့စိတ်တငယ်နှစ်ကောင်မိရှို့ရာရစ်ဖို့သိုးတကောင်ကိုဣဒေလမျိုးသားပရိသတ်လက်မှခံယူရမည်အာယုန်သည်မိမိနှင့်ဆိုင်သောမိမိအပြစ်ဖြေရာရစ်နွားကိုပူဇော်၍မိမိအဖို့နှင့်မိမိအိမ်သူများအဖို့အပြစ်ဖြေခြင်းကိုပြုရမည်စိတ်နှစ်ကောင်ကိုလည်းယူ၍ပရိသတ်စည်းဝေးရာတဲတော်တကနာသာဝရဖျားရှိတော်၌ဆက်ကပ်ရမည်အာယုန်ဒီထိုစိတ်နှကောင်ကိုသာဝရဖျားအဖို့စေဤတံတံလွတ်လပ်လဟအဖို့တတံစေဤတံနှစ်တံချ၍သာဝရဖျားအဖို့စေဤတံချသောစိတ်ကိုဆောင်ခဲ့၍အပြစ်ဖြေရာရစ်ဖို့ပူဇော်ရမည်လွတ်လပ်လဟအဖို့စေဤတံချသောစိတ်ကိုအသက်ရှင်လျက်သာဝရဖျားရှေ့တော်၌ဆက်၍သူအပေါ်မှာအပြစ်ဖြေခြင်းကိုပြုပြီးလျှင်တော၌လွတ်လပ်လဟသို့လွတ်လပ်ရမည်အာယုန်သည်မိမိနှင့်ဆိုင်သောအပြစ်ဖြေရာရစ်နွားကိုဆောင်ခဲ့ပြီးလျှင်မိမိအဖို့နှင့်မိမိအိမ်သူအိမ်သားများအဖို့အပြစ်ဖြေခြင်းကိုပြု၍မိမိနှင့်ဆိုင်သောအပြစ်ဖြေရာရစ်နွားကိုတတ်ရမည်သာဝရဖျားရှိသောရစ်ပလင်မိခဲနှင့်ပြည့်သောလင်ပန်းကိုကင်လျက်ညက်စွာသောနန္တာပေါင်းမွေအမှုန့်ကိုမိမိလက်၌အပြစ်ယူ၍ကလကံအတွင်းသို့ဆောင်းသွားရမည်ထိုအခါသူသည်သေဘေးနှင့်ကင်းလွတ်မည်အကြောင်းနန္တာပေါင်းအခိုးငွေသည်တက်တေခံချက်အပေါ်မှရှိသောတစ်တာဖုံးကိုမွန်းစေခြင်းဟာသာဝရဖျားရှိတော်၌နန္တာပေါင်းကိုမိပေါ်မှတင်ရမည်နွားအသွေးအချို့ကိုလည်းယူ၍အရှိမျက်နှာဘက်တစ်တာဖုံးအပေါ်၌လက်ညှိုးနှင့်ဖြန်းရမည်တစ်တာဖုံးရှိ၌လည်းခொနှစ်ကြိမ်တိုင်အောင်လက်ညှိုးနှင့်ဖြန်းရမည်ထို့နောက်လူများနှင့်ဆိုင်သောအပြစ်ဖြေရာရစ်စိတ်ကိုတတ်၍အသွေးကိုကလကံအတွင်းသို့ဆောင်ခဲ့ပြီးလျင်နွားအသွေးကိုဖြန်းတဲ့သို့တစ်တာဖုံးအပေါ်၌၎င်းရှေ့၌၎င်းဖြန်းရမည်ဤဒေလအမျိုးသားတို့၏မစင်ကျဲသောအပြစ်ကြောင့်၎င်းပြစ်မှားသောအပြစ်အမျိုးမျိုးတို့ကြောင့်၎င်းတန်ရှင်းရာဌာနတော်အဖို့အပြစ်ဖြေခြင်းကိုပြုရမည်ထို့သောဣဒရေလအမျိုးသားတို့၏မစင်ကြယ်သောအပြစ်ထဲမှနေရသောပရိသတ်စည်းဝေးရာတဲတော်အဖို့ပြုရမည်တန်ရှင်းရာဌာနတော်၌အပြစ်ဖြေခြင်းကိုပြုအပ်သောငါဝင်သောအခါမိမိအဖို့မိမိအိမ်သူအိမ်သားများအဖို့ဣဒရေလပရိသတ်အပေါင်းတို့အဖို့အပြစ်ဖြေခြင်းကိုပြု၍မထွက်မီတိုင်အောင်ပရိသတ်စည်းဝေးရာတဲတော်တဲမှာအဘယ်သူမျှမနေရနောက်တပံသာရဖျားရှိတော်ရစ်ပလင်တို့ထွက်လာ၍ထိုပလင်အဖို့အပြစ်ဖြေခြင်းကိုပြုအပ်သောငါနွားအသွေးစိတ်အသွေးကိုယူ၍ရစ်ပလင်ပတ်လေဥဂျိုတို့၌ထည့်ရမည်ရစ်ပလင်အပေါ်၌လည်းထိုအသွေးကိုလက်ညှိုးနှင့်ခொနှစ်ကြိမ်တိုင်အောင်ဖြန့်၍ဤဒေလအမျိုးသားတို့၏မစင်ကြယ်သောအပြစ်မှစင်ကြယ်တန်ရှင်းစေရမည်ထို့သောတန်ရှင်းရာဌာနတော်အဖို့ပရိသတ်စည်းဝေးရာတဲတော်အဖို့ရစ်ပလင်အဖို့အပြစ်ဖြေခြင်းကိုပြီးစီးပြီးမှအသက်ရှင်သောစိတ်ကိုဆောင်ခဲ့ရမည်အာယုန်သည်အသက်ရှင်သောစိတ်ကောင်းပေါ်မှလက်နှစ်ဖက်ကိုတင်လျက်ဣဒရေလအမျိုးသားတို့၏ဒုစရိုက်မှဆ၍ပြင်းမာသောအပြစ်အမျိုးမျိုးရှိသမျှတို့ကိုပေါ်ပြ၍စိတ်ကောင်းပေါ်မှတင်ထားပြီးလျှင်တော်လျော်သောလူတွင်တောသို့စေလွတ်ရမည်သူတို့အပြစ်ရှိသည်များကိုလူမနေသောအရက်တို့ဆောင်းသွားသောထိုစိတ်ကိုတော၌လွတ်လိုက်ရမည်တပန်းအာယုန်ဒီပရိသတ်စည်းဝေးရာတဲတော်တဲသို့ဝင်၍
တန်ရှင်းရာဌာနတော်ဒဲသို့အရင်ဝင်သောအခါဝတ်တော်ပိတ်ချောအဝတ်ကိုချွတ်၍ထိုအရက်၌ထားရမည်တန်ရှင်းရာဌာန၌ကိုကိုရေချိုး၍မိမိအဝတ်ကိုဝတ်ပြီးမှတပံထွက်လာ၍မိမိမိရှုရာရစ်လူများမိရှုရာရစ်ကိုပူဇော်သဖြင့်မိမိအဖို့နှင့်လူများအဖို့အပြစ်ဖြေခြင်းကိုပြုရမည်အပြစ်ဖြေရာရစ်ကောင်စီဥ်ကိုရစ်ပလင်ပေါ်မှမိရှုရမည်လွတ်လပ်လဟာတို့စိတ်ကိုလွတ်လိုက်တော်သူသည်လဲမိမိအဝတ်ကိုလျှော်၍ကိုကိုရေချိုးရမည်ထို့နောက်မှတက်သေးတို့ဝင်ရမည်တန်ရှင်းရာဌာနတော်၌အပြစ်ဖြေခြင်းကိုပြုအပ်သောငါဆောင်းတွင်းသောအသွေးနှင့်ဆိုင်သောအပြစ်ဖြေရာရစ်နွားကို၎င်းအပြစ်ဖြေရာရစ်စိတ်ကို၎င်းတက်ပြင်သို့ယူသွား၍အရေးအသားချင်းတို့ကိုမိရှို့ရမည်မိရှုသောသူသည်လည်းမိမိအဝတ်ကိုလျှော်၍ကိုကိုရေချိုးရမည်ထို့နောက်မှတက်သေးသို့ဝင်ရမည်သင်တို့သည်အစဉ်ဆောင်ရသောပညာတော်ဟူမူကားအမျိုးသားချင်းဖြစ်စေသင်တို့တွင်တဲနေသောတပါးမျိုးသားဖြစ်စေတတ္တမလ၁၀ရက်နေ့၌အလုတ်ကိုအလင်းမလုံချိုးချံစွာကျင့်လျက်နေရကြမည်အကြောင်းမူကားသင်တို့သည်သာဝရဘုရားရှိတော်၌အပြစ်ရှိသမျှတို့နှင့်ကင်းစင်ပြီးအကြောင်းထိုနေ့၌ယေပရောဟိတ်သည်တင်တို့ကိုစင်ကြယ်စေခြင်းဟအပြစ်ဖြေခြင်းကိုပြုရမည်ထိုနေ့ယတိသာဝရဖျားပညတ်တော်အတိုင်းတင်တို့ညီငွေရာဥပုံနှင့်ချိုးချံစွာကျင့်ရသောနေ့ဖြစ်သည်အဖအရာ၌ယေပရောဟိတ်အမှုကိုဆောင်စီခြင်းဟအရင်ယေပရောဟိတ်လက်မှဗိသိက်နှင့်တကွယေပရောဟိတ်အရာကိုခံတော်သူသည်ထိုအပြစ်ဖြေခြင်းကိုပြုရမည်ထိုယေပရောဟိတ်သည်တန်ရှင်သောပိတ်ချောအဝတ်ကိုဝတ်၍တန်ရှင်ရာဌာနတော်အဖို့ပရိသတ်စည်းဝေးရာတဲတော်အဖို့ယစ်ပလင်အဖို့ယေပရောဟိတ်များအဖို့ပရိသတ်အပေါင်းတို့အဖို့အပြစ်ဖြေခြင်းကိုပြုရမည်။ဤ၍ကဣတရေလအမျိုးသားတို့အပြစ်ရှိသမျှတို့ကြောင့်တစ်နှစ်တစ်ခါအပြစ်ဖြေခြင်းကိုပြုမိအကြောင်းသင်တို့သည်အစဉ်ဆောင်ရသောပညတ်တော်ဖြစ်သည်ဟုမောရှိအားသာရဖျားမှားထားတော်မူသည့်အတိုင်းအာယုံပြုလေ၏ရှမာကိုခရစ်ဝန်ကျမ်းအခန်းကြီး7အငယ်30နှစ်မှ39သူချိန်နိုင်ကိုကခမည်းတော်မှတပါအဘယ်သူမျှမသိကောင်းကင်တမန်များမသိတားတော်လည်းမသိထိုအချိန်ကာလသည်အဘယ်ခါ၌ရောက်မည်ကိုသင်တို့မသိသောကြောင့်တတိပြု၍ဆုတောင်းလျက်စောင့်နေကြလောဥပမာကားလူတဦးသည်အခြားသောပြည်သို့တောင်းမည်အကြံရှိသည်နှင့်မိမိအိမ်ကိုငယ်သားတို့လက်သို့အပ်၍သူတို့ဆောင်ရွက်เสียမှုကိုအတီးတီးခွဲကန့်စီမံ၍တကားမှုကိုစောင့်နေစေဟုမှားထားပြီးမှသောသည်ဖြစ်၍အင်းရှင်သည်ညာဥချင်းတန်းကုံချင်းကျဲဥတွင်ချင်းနန်းနှင့်အချင်းတို့တွင်အဘဲအချင်း၌လာမည်ကိုတင်တို့မသိသောကြောင့်စောင့်နေကြလောသို့မဟုတ်အမတ်တမဲ့လာ၍တင်တို့အိပ်ပျော်သည်ကိုတွေ့လိမ့်မည်စောင့်နေကြလောဟုတင်တို့အားငါဆိုသည့်အတိုင်းခတ်သိမ်းသောသူတို့အားငါဆိုသည်ဟုမိန့်တော်မူ၏ရှမာကိုခရစ်ဝင်ကျမ်းအခန်းကြီး14အငယ်3မှ16ထိုနောက်နှစ်ရက်လွန်လျင်ပတ္တကာအဇုမပွဲရှိယေပရောဟိတ်အကြီးတို့နှင့်ကျမ်းပြုဆရာတို့သည်ကိုရော့ကိုအဘယ်သို့ပရိယေအားဖြင့်ဖမ်းဆီး၍တတ်ရန်အန်ဤဟုရှာကြံကြ၏သို့တော်လည်းလူများတို့သည်ယုံရင်ခတ်ဖြစ်ပြီကိုစိုးရင်၍ပွဲနေတွင်မပြုနှင်ဟုပြောဆိုကြ၏ဘေတနိယွာတွင်ရှိမုံအမိရှိသောလူလူဤအိမ်၌ကိုတော်ရှိတော်မူသည်ဖြစ်၍မိမတယောက်သည်အဖိုးများစွာထိုက်သောနာဓုစီမွေးစင်နှင့်ပြည့်သောကြောက်ဖြူခွက်တလုံးကိုယူခဲ့၍ကိုတော်သည်ဇပွဲနားမှလျှောင်းတော်မူစဉ်ကြောက်ဖြူခွက်ကိုခွဲပြီးမှခေါင်းတော်ပေါ်၌တွန်းလောင်းလေ၏အချို့တို့သည်ဒေါသစိတ်ရှိသည်ဖြစ်၍ထိုစီမွေးကိုအဘဲကြောင့်အကျိုးမဲ့ဆုံးစေသည်နီဒေနာယီအပြား300မကသောအဖိုးနှင့်ရောက်၍
စင်ရဲသောသူတို့အားပေးเสียကောင်းသည်ဟုဆို၍ထိုမိမကိုအပြစ်တင်ကြ၏ယေရှုကလည်းထိုမိမကိုရှိစေတော့အဘယ်ကြောင့်နှောက်ယှက်ကြသနည်းသူသည်ငါ၌ကောင်းသောအမှုကိုပြုပြီးစင်ရဲသောသူတို့သည်တင်တို့၌အစဉ်ရှိကြ၏တင်တို့အလိုရှိသည့်အတိုင်းသူတို့အားကျေးဇူးပြုနိုင်၏ငါမူကားတင်တို့၌အစဉ်ရှိသည်မဟုတ်ဤမိမသည်တန်နိုင်သမျှပြုပြီးငါအလောင်းကိုတင်းကြုံမီဟုပြင်ဆင်ခြင်းဟာငါကိုယ်ကိုစီမွေးနှင့်လူးနှင့်သည်ငါအမှန်ဆိုသည်ကားအေးဝံဂလိတရားကိုမြေတပြင်လုံးတွင်ဟောသောအရရတို့၌ဤမိမကိုအောက်မေ့เสียဖို့သူပြုသောဤအမှုကိုကြားပြောရကြလက်တန်းဟုမိန့်တော်မူ၏ထိုအခါတပည့်တော်တစ်ကြိမ်နှစ်ပါးအဝင်ဖြစ်သောယုဒရှကာယုသည်ကိုရောကိုအချင်းဟံယေပရဟိအကြီးတို့ထံသွားလေ၏ထိုသူတို့သည်ကြားလျင်ဝမ်းမြောက်သောစိတ်ရှိ၍ငွေပေးမည်ဟုဝန်ခံကြ၏ထိုနောက်အစဉ်တင့်သောအချိန်ကာလ၌ကိုရောကိုအပေတို့အာရမည်နည်းဟုရှာကြံလျက်နေ၏ပတ္တကာတို့တငယ်ကိုတတ်သောနေ့သည်ဟုသောအဇုမပွဲပထမနေ့၌တပည့်တော်တို့သည်အထံတော်သို့ချဉ်ကပ်၍ကိုရောသည်ပတ္တကာပွဲကိုစားတော်မူဖို့ရာအဘယ်ရ၌အကျွန်ုပ်တို့သည်တွား၍ပြင်ဆင်စေခြင်းငှာအလိုရှိတော်မူသည်ဟုမေးလျှောက်ကြတော့ကိုရောသည်တပည့်တော်နှစ်ယောက်တို့ကိုစေလွှတ်၍တင်တို့သည်မြို့ထဲသို့တွားကြရေအိုးဆောင်သောသူကိုတွေ့လိမ့်မည်ထိုသူနောက်သို့လိုက်၍သူဝင်သောအိမ်သို့ဝင်ပြီးမှငါသည်ငါတပည့်တို့နှင့်တကားပတ်တကားပွဲကိုစားရသောဧည့်သည်အခန်းကားအဘယ်မှရှိသနည်းစီယံကမိတီဟုအင်းရှင်ကိုပြောကြလော့ထိုသူသည်အစဉ်သင့်ပြင်ဆင်လျက်ရှိသောအထက်ခန်းကြီးကိုပြလိမ့်မည်ထိုအခန်း၌ငါတို့ဖို့ပြင်ဆင်ကြလော့ဟုမိန့်တော်မူ၏တပည့်တော်တို့သည်တွား၍မြို့ထဲသို့ဝင်လျင်စကားတော်အတိုင်းတွေ့၍ပတ္တခါပွဲကိုပြင်ဆင်ကြ၏ဆလံချံအခန်းကြီး31အငယ်1မှ8အိုးထာဝရဖျားကိုရောကိုအကျွန်ုပ်ခိုးလုံးမှန်ဤရှက်ကြောက်ခြင်းနှင့်အစဉ်ကင်းလွတ်ပါစေသောတရားတော်နှင့်အညီအကျွန်ုပ်ကိုကယ်နှုတ်တော်မူပါအကျွန်ုပ်ဘက်သို့နားတော်ကိုလှည့်၍အလင်းမြန်ကယ်နှုတ်တော်မူပါကိုယ်တော်သည်အကျွန်ုပ်၌ခိုင်ခံ့သောကြောင့်အကျွန်ုပ်လုံခြုံရာရဲရိုက်ဖြစ်တော်မူပါအကယ်စင်စစ်အကျွန်ုပ်၏ကြောင့်အကျွန်ုပ်၏ရဲရိုက်ကကိုတော်ပေသည်နာမတော်အဖို့လုံငါအကျွန်ုပ်ကိုလမ်းပြ၍တွင်တင်ပဲ့ပြင်တော်မူပါကိုတော်သည်အကျွန်ုပ်ခိုးလုံရာဖြစ်တော်မူ၏ထို့ကြောင့်အကျွန်ုပ်အဖို့ဝှက်ထားသောကြော့ခွင်းတဲကအကျွန်ုပ်ကိုနှုတ်ယူတော်မူပါသစ္စာဆောင်တော်မူသောဘုရားသခင်ထာဝရဘုရားကိုရောသည်အကျွန်ုပ်ကိုရွေးနှုတ်တော်မူသည်ဖြစ်၍အကျွန်ုပ်၏ဝိညာဉ်ကိုကိုရောလက်၌အပ်ပါ၏မူသားအနတ္တကိုစီးကပ်သောသူတို့ကိုအကျွန်ုပ်သည်မုန်း၍ထာဝရဘုရားကိုခိုးလုံပါ၏ဂုဏတော်ကြောင့်ဝမ်းသာရှင်လန်းခြင်းရှိပါလိမ့်မည်ကိုရောသည်အကျွန်ုပ်ဆင်းရဲခြင်းကိုကြည်ရှု၍အကျွန်ုပ်၏ဝိညာဉ်တွေ့သောအမှုကိုတိမှတ်တော်မူ၏အကျွန်ုပ်ကိုယန္တုလက်သို့မအပ်ဘဲကျေဝန်းသောအရ၌နေရာချတော်မူ၏